မိကိုမိလျှောက်ခွင့်ပြုတော်မူပါဗျာ။အရှင်ဖုရား online video တစ်ခုမှာတိုင်းဆရာကြီးတယောက်ကတိုင်းတင်ပေးရင်သာသနာပြုတယ်ဆိုပြီးပြောထားပါတယ်ဖုရား။အဲ့လိုသာသနာပြုတော်ကအမှန်တကယ်သာသနာပြုရာရောက်ပါသလားဖုရား။ဘိုးတော်မေတော်ခံယူထားတဲ့သူတွေကလည်းအဲ့လိုသာသနာပြုတယ်ဆိုတဲ့စကားမျိုးအခါခါသုံးနာကြဘူးပါတယ်ဖုရား။ဖြေကြားပြီးဥပမာပေး၍ဖြေကြားပြီးတော်မူပါဖုရားလို့မိထားပါတယ်ဖုရား။သာသနာပြုတာမဟုတ်ဘူးလေအဲ့ဒါသာသနာဖြတ်တယ်လို့ခေါ်တယ်လေနော်သာသနာပြုဆိုတာကဘုရားရှင်ရဲ့အဆုံးအမကိုလိုက်နာကျင့်သုံးတာကိုသာသနာပြုတယ်ခေါ်တာသူတို့ကဘုရားရှင်ရဲ့အဆုံးအမနဲ့ဆန့်ကျင်ပါဘုရားကဒါတွေမလုပ်ရပါဘူးဆိုတော့သူတို့ကလုပ်တယ်လေအဲဒါသာသနာပြုတာမဟုတ်ဘူးအဆုံးအမကိုဆန့်ကျင်သွားပြီဆိုတော့သာသနာဖြတ်တာဖြစ်သွားပြီတာဒကပြပါဆိုရင်ဥစဉ်လို့ကိတာကရိဇဏဘုကအခြေအနေကိုတာဒကပြမှာပဲလေကိတာကရိယဇဏဘုကယဟန်နေဆိုရင်မှစင်စည်းတက်တွေမြင်းစည်းတက်တွေတင်ကြတာပဲလေမြတ်စွာဘုရားဒါအကုန်လုံးတားမြစ်ထားတာဒါတွေရအဲ့တော့ဘုရားတားမြစ်ထားတာကိုလုပ်တယ်ဆိုတာသာသနာဖြတ်တာပဲပေါ့နော်ကိတာကရိဇဏဘုကယဟန်နေဆိုရင်အကုန်လူလုပ်တွေလုပ်ကအကုန်လုပ်တာသူတို့ကလေးအတက်တွေရောအကုန်တင်တာသူတို့ကဆိုတော့အဲ့ဒါတွေကဒါဘုရားတားမြစ်ထားတဲ့လုပ်တွေဖြစ်တယ်အဲ့တော့ဟိုသာသနာပြုဆိုတဲ့ခေါင်းစဉ်ဘလောက်ပဲတက်တယ်သူ့ရဲ့လုပ်ရက်ကသာသနာပြုလုပ်ရက်မဟုတ်ဘူးသာသနာဖြတ်လုပ်ရက်ဖြစ်နေပါတာနော်မမဖေယမေကိုမိရှာခွင့်ပြုတော်မူပါဖေယရဟန်းတော်တွေကအမျိုးသမီးများရှိရဲ့အဆောက်အဦတမှုအောင်မှာသတင်းသုံးဖို့မသင့်တော်ဘူးဆိုတာဟုတ်ပါသလားဖေယအကယ်လို့ဟုတ်ပါတယ်ဆိုရင်တရားစခန်းဝင်တဲ့အခါယောဂီတွေကဖုန်ကြီးကျောင်းတွေမှာနေရာကရနိုင်ပါသလားဖေယလို့မိထားပါတယ်ဖေယအဲ့လေခုနစောစောကဖြစ်လိုက်သေးတယ်တမှုထဲအောက်မှာဆိုရင်တော့နော်အပေါ်ထဲအောက်ထဲဖြစ်ပါစေဖုန်ကြီးကလည်းကျော်ခင်းအဲ့လိုမရဘူးပေါ့နော်အမျိုးသမီးကတော့လူကအပဲမရှိကိစ္စမရှိဘူးဘုန်းကြီးမှကျတော့ဝီနည်းရှိတော့ဘုန်းကြီးကဝီနည်းနဲ့ညီနေရမှာလေအဲ့တော့တရားစခန်းတွေတချို့တရားစခန်းတွေမှာဆိုရင်အပေါ်ထက်အောက်ထက်တည်းရှိတယ်ဘုန်းကြီးကအပေါ်ထက်မှာနေရယောဂီလူပုဂ္ဂိုလ်တွေကအောက်မှာနေရတယ်အဲ့ဒါဆိုရင်အဲ့ဒီဘုန်းကြီးနဲ့ကျော်ခင်းလို့မရအောင်အဲ့တော့ငုတ်တုတ်ထိုင်နေမှရမယ်နော်ငုတ်တုတ်ထိုင်နေတော့ရတယ်အကဲအဆောင်မတူရင်တော့ရတယ်နော်အဆောင်ကအမိုးတက်တက်ဟိုဘက်ဆောင်ကတက်တက်ပေါ့အဲ့ဆိုရင်အမျိုးသမီးတွေကတက်တက်တဆောင်ဘုန်းကြီးနဲ့တက်တက်ဆောင်ဆိုရင်တော့အပဲလွတ်သွားတာပေါ့နော်တိုက်တစ်ခုထဲမှာဆိုရင်တော့မရနိုင်အောင်အဲ့ကြောင့်ရိတ်သားတွေအနေနဲ့ကြတော့ယဟန်တော်တွေကိုတည်တန့်အဆောင်ပေးနိုင်မှာအဆင်ပြေမယ်။နော်တိုက်ကြီးတွေတခုထဲမှာဆိုတော့ဘုန်းကြီးနဲ့မျိုးသမီးကအဆင်မပြေပါဘူး။မမဖေ၊မိကိုမေရှောက်ခွင့်ပြည့်တော်မူပါဖေ။ရဟန်းတန်ခါတွေဖေရှိခိုးရင်ဘလို့ရွတ်ဆိုရပါတလဲဖေ။လူတွေလိုပဲရွတ်ဆိုလို့ရပါတလားဖေလို့မိထားပါတယ်ဖေ။တူတူပဲလေဖေရှိခိုးတယ်ဆိုတာကဖေရှင်ရဲ့ဂုံတော်တွေကိုရွတ်ဖက်တဲ့ဇာတာကိုပြောတာ။မြန်မာလိုပဲရှိကိုရှိကိုပါဠိလိုပဲရှိကိုရှိကိုအင်္ဂလိပ်လိုပဲရှိကိုရှိကိုအဓိကဖျားဂုံတွေကိုရွတ်ဖက်တဲ့ဆဲဖို့ပဲတပားနဲ့တပားလဲတယောက်နဲ့တယောက်လဲတူချင်မှလဲတူမှတချို့ကတန်ဖို့တွေရှိကိုရှင်ရှိကိုမှတချို့ကဘဂဝါဂုံတော်ရှိကိုရှင်ရှိကိုမှအတိပိသောဘဂဝါရှိကိုရှင်ရှိကိုမှပေါ့နော်အဲ့တော့တပားနဲ့တပားတယောက်နဲ့တယောက်တော့မတူနိုင်ပါဘူးနော်တချို့ကလဲနမကာရရှိကိုရှင်ရှိကိုမှအဓိကတော့ဂုံတော်တွေကိုရှိကိုဖို့ကအဓိကပါပဲမေကောမေရှောက်ခွင့်ပြုပါဗျာဆက်ဆက်မေကောပါဗျာဟာဒီဟန်တော်တွေကအမျိုးသမီးတွေနဲ့တမိုးတော်တွေအိတ်လို့မရဘူးပေါ့အဲဆိုရင်တကယ်လို့အဆောင်ကနှစ်ထပ်ဖြစ်နေမယ်ဟိုဟာပေါ့အဲအပေါ်တန်းကိုတက်လို့ရမယ်လှေကားကလည်းတခြားအောက်ကနေပြီးတော့အောက်ဆောင်ကနေတက်လို့ရတာမဟုတ်ဘဲနဲ့အပြင်မှထုတ်ထားရဆိုရင်ရောအိတ်လို့ရတာဗျာရတာပေါ့ तू ကအမိုးတူပေမဲ့အကာမတူခေါ်တာအဲကြတော့လေ तू ကအပေါ်ထက်ကိုတက်တဲ့လှေကားကဘေးကတက်တက်ဖောက်ထားတာအောက်ထက်နဲ့ဘလို့မှမဆိုင်ဘူးနှစ်ထပ်ဆိုပေမဲ့အောက်ထက်ကအပေါ်တက်တက်အပေါ်ထက်ကတက်တက်အဲ့လိုဆိုလို့ရှိရင်တော့ဒါအမိုးတခုတည်းဆိုပေမဲ့အကာမတူတော့ဘူးခေါ်တယ်အဲ့လိုဆိုလို့ရှိရင်တော့ရတယ်နော်အဲ့ကြောင့်တချို့တချို့ကြောင်းတိုက်တွေနားလည်တဲ့ဆယ်တော်တွေဆိုရင်နှစ်ထပ်တိုက်တွေဆောက်လို့ရှိရင်အောက်ကိုလူထားမဲ့အစီအစဉ်လည်းရှိတယ်ဆိုရင်လေကားကိုအပြင်အသီးတန်ထုတ်လိုက်တယ်အဲ့နော်ဝင်းနီးနားလည်တဲ့ဆယ်တော်တွေဆိုရင်အဲ့လိုဆိုရင်တော့အပ်ပါတယ်နော်